စင်းစားစီရပဲကျွန်တော်စဉ်းစားနေရတော့ဗလက်တီနာရဲ့ဒါ IMU ပေါ့နော်အိုမိုက်ဂျင်းနေသူဘယ်သူစီကခိုးมาလဲယူဇာရဲ့ platform ကိုဖောင်ကြီးလဲခိုးလို့ရတယ်ကျွန်တော်ဘင်းကြီးရဲ့ throne map memory ကသူ့တဲ့ effect တိမဖြစ်ဘူးဆိုပေမဲ့ဒါနောက်ပိုင်းမှာဒီပြောနေနေပဲပတေတော့ sign တော့ sign နေပြီဗျဒါပေမဲ့လေကျွန်တော်ထုံးစံတိုင်းပဲပေါ့နော် revamp ပြီးရဲ့နောက်မှာဒီ cycling eagle နဲ့ပြန်ဘတ်လို့ရတဲ့နေတာတခုမှာ jet နေနေကို ac လေးပဲ forward တော့လောက်ွားခဲ့ပြီပေါ့နော် mock novaria ရဲ့ဒီ magical damage တွေလေကင်းထိရတော့ပြန်ပြီးတော့စောင့်ရအောင်ပဲပေါ့လေလေကင်းမှာလဲ novaria ရဲ့ဒီ recall လုံးနေတာပို့ပြီးတော့နာတယ် energy erosion မှာ 3+1 ပြအဓိကတော့ ai အနေနဲ့ပြီးခဲ့တဲ့ game 1တုန်းကအဲ့လိုမျိုး jungle matchup ကိုသူတို့တောင်းစူးစမ်းပြီးတော့ဒီ neutral objective တွေရခဲ့ပေါ့တာတဲ့သုံးချက်စလုံးရခဲ့တာမျိုးရှိတယ်လုံးတွေရဦးနိုင်ခဲ့တယ်ပေါ့လေgame 2မှာအဲ့ဒီပုံစံအတိုင်းပဲ jungle မသားတောင်းကိုဆော့ရဲဆိုတဲ့အခြေအနေမျိုးတွေမှာတစ်ဖက်က Falcon Esports ရဲ့ jungle area ကိုသူတို့အနေနဲ့လွှမ်းမိုးထားဖို့စူးစမ်းနေပြ cycle eagle ဖြစ်ပြီးတော့တိုက်ပေးထားခဲ့တဲ့ character တစ်ခုမှာနောက်ကနေပြီးတော့ edif jungle တို့ထပ်ပြီးတော့ပေါင်းလာဖို့ရှိနေပြ lane block လောက်ခံထားရတဲ့ Falcon Esports နဲ့ data တွေကိုရဖို့ဆိုတာအရင်ကတော့မလွယ်သေးပါဘူးနောက်မှလည်း death ဝင်လာခဲ့ဖို့စူးစမ်းတဲ့ cycle eagle ပြတ်လိုက်တာကိုချိန်နေခဲ့တဲ့ character တစ်ခုမှာ data တွေရော PS ရဖို့တော့များနေဦးမလား tunos ကတော့ပြီးသွားပြီနောက် dash တွေကိုလည်း death ကျန်နေခဲ့တဲ့ character တစ်ခုမှာ target ကိုရောက်သွားခဲ့တဲ့ချင်းနဲ့ block level for 2 match shutter နောက်က damage တွေလို့ death ကတာတေကိုပြန်ရရပြ premium web ထထူးတဲ့ character နောက်က furious strike ကိုပြန်ပေးထားခဲ့ရဆိုပေမဲ့တစ်ဖက်ကလည်း black အနေနဲ့ချောင်းပြန်တော့ flick ကခုံတော့ခုံသွားခဲ့တယ်မှာလည်းတစ်ဖက်က ps damage မှာ shutter ပတ်မချိုးသားမလား every the web ကမှ death ပြန်လွတ်မြောက်လာခဲ့တဲ့ character တစ်ခုမှာနောက်ကလည်း omen gene ကြီးရှိတ်တယ်မမီတော့ auto rage ပါတော့ death ပြန်ပြီးတော့လွတ်မြောက်လာခဲ့ပါပြီဒီပတေမှာတော့ death ဒီလောက်ွက်လေးကိုကျွန်တော်ဟာဒီအက်ရှက်တာကြီးနောက်လျှောက်ပေးလိုက်ဆိုမြင်လေသူရဲ့ Tornado Throw နဲ့ Immune လို့ P1 Retribution ရောက်ပေါက်ပါခဲ့တဲ့အတွက်ကြောင့် Second Tartar ကိုတော့သူတို့တင်းအတွက် Falcon ရောက်ပဲယူသွားခဲ့ပြီ Jazz ရဲ့ Retribution ရောကျွန်တော်နေသားတစ်ခုမှတော့ရှိတယ်ပေါ့နော်တစ်ဖက်က PS အနေနဲ့ကလည်းရှိရအဲ့လိုမျိုး EDF ရဲ့ Shutter ဖမ်းမိတာမျိုးလေးတွေသူရရှိထားခဲ့တဲ့ဒီ Composition အရအတားရရှိမှုအသုံးချဖို့ကြိုးစားခဲ့ဆိုပေမဲ့ Lancelot ကတော့ပြောမှသာပြောတာဘာရှာတို့ Martis တို့ဒီ Fredwin တို့ကိုကောင်းကောင်းကြီးရှင်ပြီးတော့ objective လုပ်လို့ရတဲ့ hero တွေကောင်ဖြစ်နေသေးပဲပေါ့နော်အဲ့တော့ကြောင့်တော့ဒါ Dravel Jungler နေသားမျိုးနဲ့လည်းဆက်ပြီးတော့တုံးနေကြသေးပဲအဓိကအပေါ်လမ်းမှာ Dragon နဲ့လေးစားကြခဲ့တဲ့အနေထားအရပဲ Falcon နေနဲ့ဒီ Ramis ကြီးက impact ကိုအရင်ကြီးမရသေးတဲ့ရှင်နေလို့တော့ခံစားရတယ်ဟုတ်တယ်ဒါ Alitaaa နေနဲ့သူ့ရဲ့ကျွန်တော်ပြောခဲ့သူပဲ Dastar ရှိနေတဲ့နောက်မှာဒီ Jet ရဲ့ဒါ Cycling Eagle တွေပါလေတိတ်ပြီးတော့ဒါသူကြောက်နေစရာမလိုဘူးလောလောဆယ် black နေနေရောနေရောလွဲသွားခဲ့ပြဆိုတော့နောက်မှတောင်းလျှောက်လိုက်ပြီး throw back memory ကြားထဲမှာ black တစ်ခါပဲတန်းပြတ်သွားဆိုအရှိမလေး mouse ကိုသွားထိန်းထားတဲ့ leader နဲ့ PS ရှိနေသေးတယ်ဒါပေမဲ့အနောက်မှာ3កောင်လို့ပြေးတက်လာတယ် price one နဲ့ two mouse တည်ဆုံးသွားပြီဆိုမြင်လဲနောက်မှာ oh my genie leader physical တောင်းလျှောက်ပြီးတာဒီ PS နေနဲ့ပြန်တော့ပတ်သွားခဲ့ပြ3កောင်လို့တောင်းလျှောက်တည်လိုက်နေရဆိုပေမဲ့လေအဖက်ကဒီတော့ leader တို့ကသူအများကြီးရှိနေတယ်နောက်မှာသူတို့အရင်ဆက်လုပ်လို့မလွယ်တော့အဓိက jungle matchup ကတော့ 4-4 နဲ့ scavenge တွေကနည်းနည်းလေး balance တော့ဖြစ်လာတယ်ပေါ့နော်အဓိကကလည်းအဲ့လိုမျိုး two lane rotation တစ်ခုကိုတော့ HP lane နှစ်ကောင်လုံးကလည်းလာပြီးတော့ပေါင်းပွင့်နိုင်ခဲ့အနေထားမျိုးဖြစ်လာတယ် first tower ဒီ mid မှာသွားပြီးကြည့်မယ်ဆိုလို့ရှိရင် Falcon နဲ့နည်းနည်းသွေးတော့ shotgun ထားရတယ်ဗျာအဲ့တော့တရှိဦးဒီ mid first tower သာဆက်ပြီးတော့ပေးရမယ်ဆိုရင်သူတို့အနေနဲ့ jungle resource ဆုံးရှုံးတာမျိုးရှိလာနိုင်တယ် map awareness အရာလည်း AI Esports ရဲ့အသာစီရောက်ခြင်းကိုခံနိုင်ရတာမျိုးလေးဖြစ်လာနိုင်တယ်ပေါ့နော်အဲ့တော့ကြောင့်တော့ Falcon အနေနဲ့ဒီ mid first tower ကအရင်ကမပေးကျင်သေးဘူးဗျာအဓိက tower advantage အရာလည်းဟိုတာတေလော့ရဲအဲ့လိုမျိုးနောက်ထပ် objective တွေဆိုင်တဲ့အချိန်မှာ first tower ကျန်သေးတဲ့အသင်းကပို့ပြီးတော့အတားရရှိတော့အမှန်ပဲ AI AI အနေနဲ့တာတေနှစ်ချိန်ရရှိထားတာတေတစ်ချိန်ဒီခွဲထားခဲ့တဲ့ character နေမှာတော့ဒီတက်တာတေကိုနှစ်သင်းလောက်ရောက်ပြီးတော့ကြိုးစားမှာပဲ death အရင်ရောမလွယ်ဘူးပြ novaria recall alone map fan black ချောင်းဖြတ်ကန်ထားခဲ့တဲ့နောက်မှာတော့ death မရတော့ဘူးပြဒီခါမှပြန်ပြီးတော့ကြားခဲ့တဲ့ character တခုမှာ cycle eagle ကျန်တဲ့ဘူးโอ้โหတာတေကိုတော့ယူသွားနိုင်ကြတဲ့ချင်တော့ ramming နောက်က dash တွေ furious strike dragon take damage နဲ့အတူပဲ live soul တွေစုနေခဲ့တဲ့အခိုက်တံပေါ်ကိုပြန်လို့တော့ဘာလို့ ramming guide ကိုပြန်ထွက်လာနိုင်ခဲ့တဲ့အခိုက်တံနေမှာ GS လုံးဝ saving တော့ကောင်းတယ်နောက်မှလည်း Alitaaa the key ပြစ်ချက်တွေတကယ်ကိုများနေခဲ့တဲ့ guide ဝင်တဲ့နောက်တစ်ချိန် ramming ပြန်ပြီးလာနိုင်ခဲ့တဲ့နောက်မှအပေါ်မှာတော့ Benny လုံးဝ pass back ဖြစ်သွားပြီ energy reaction အပြင်တော့ cycle e ကဖြတ်တက်ပြေးလာခဲ့တဲ့နောက်မှ GS ပြန်ပြီးလွတ်မြောက်သွားခဲ့ပါပြီမတေးကလုံးဝမတာဝါခဲ့ AI Esports top lane မှာလည်း tower ပြေးလဲရသူတို့ရဲ့ hero key ကဘန်ကိုလည်းထပ်ပြီးကြာဝါခဲ့တယ်တာတေကိုလည်းမထင်မထားတဲ့ mock ကရအောင်ယူဝါခဲ့ဆိုတော့သူ့ရဲ့ star shutter right time ဖြစ်သွားတယ်လို့ပြောလို့ရတယ်ဗျာတက်တာတဲ့ button မှာတော့ Falcon Esports အနေနဲ့ early game ကွာနေခဲ့ knock gap တွေ infographic တွေပေါ့နော်အကုန်လုံးကိုတော့ပြန်ပြီးတော့ balance လုပ်သွားနိုင်ခဲ့တယ်အပေါ်မှာလည်းခုနဒီ Hades ပြောခဲ့သလိုပဲ first tower တန်းသူတို့ full battle fight ဆိုင်ခဲ့တဲ့အချိန်မှာရခဲ့တယ်အဲ့ဒါပြင်ပေါ်မှာဘန်ကိုရခဲ့တဲ့ပြင်တာတယ်လေးရလေသေးတယ်ကျွန်တော်တော်တော်လေးတော့အဆင်ပြေသွားတယ်ဗျ knock gap ကလက်ရှိမှာ balance တော့ပြန်ပြီးတော့ဖြစ်လာတယ်ပေါ့ဒီသိမ့်မကွာတော့ဗျ300ဆိုတာလေဒါဘယ်တည်းမှာဘာမှပြောစရာတော့မရှိဘူးဆိုတော့ကျွန်တော်တို့နေနဲ့ goal lane တစ်ခုကတော့တော်တော်လေးကိုဒါတိတာကွာသွားခဲ့ပြီပေါ့နော် leader အနေနဲ့ကသူ့ရဲ့ hero နေချာရက movement attack speed နဲ့ပစ်တဲ့ hero ဒါပေမဲ့တစ်ပတ်ကဘေးနီကလိုကသူ့ရဲ့ power supply ကဖြစ်နေတဲ့လျောက်သူ့ရဲ့ physical damage ကတစ်ချက်ဝင်တစ်ချက်ပို့ပြီးတော့တိတာအဲဒီကတော့ချောင်းနေနေတဲ့နောက်ပိုင်းလေဂိမ်းမှာတော့ black သူအရင်ကြီးကံဖို့တော့မလွယ်တော့ဘူးဗျမသေးသေးသေးလေး purify နဲ့ဖြစ်တယ်လို့သူ့မှာလည်းအဲ့လိုမျိုး cycling eagle တွေပါ cancel လုပ်လို့ရတာမျိုးတွေရှိရဆိုတော့နောက်ပိုင်း death နဲ့ ps2 objective 5တွေကောင်းကောင်းပြီးတော့တွေ့ရမယ် alita
။အမလဲ cycling eagle တောက်လျှောက်ပါလာခဲ့တဲ့ခါနောက်တစ်ခုမှ guide win ပြန်တော့ပါမလာသေးဘူးဗျ။တစ်ခါလဲ black ကိုလည်း ram ပြန်တားလာပြီ။နောက်က purify နဲ့ chance ပြန်ပြီး cancel လုပ်သွားခဲ့တဲ့ခါနောက် furious step အိုးဝင်လာပြီ။နောက်က damage တွေ solar ဆိုတဲ့ ram ကြီး step ကြီးအောက်မှာရော Alitaaa ပြန်ပြီးတော့4-4ထားရတယ်ဗျ။ Nobaria ရဲ့ echo တွေလည်း vision တောက်လျှောက်ပေါ်လာခဲ့တဲ့ချိန်တွေတစ်ခုမှာတော့AI Esports အနေနဲ့လေကင်းမှာတော်တော်လေးတော့ဂရုစိုက်မှတော့ရမယ်။ Falcon Esports ရဲ့လေကင်းပူတဲ့ချက်တော်တော်လေးကိုအားကောင်းနေခဲ့တဲ့အခြေအနေဖြစ်တဲ့အတွက်ကလောက်နေဒီတက်ပို့ပြီးတော့ဂရုစိုက်မှတော့ရတော့မယ်ဗျ။ဟုတ်တယ်။ Falcon Esports ရဲ့ဒါကျွန်တော်10မိနစ်6မိနစ်နီးပါ duration time ပေါ့နော်။ First Lock ပေါ်ကန်ဒီအခြေအနေမှာ Leader ကိုစပြီးတော့ pressure ပေးတဲ့သူတို့ရဲ့ project ကစပြီဗျာ။ Ryan Min နဲ့ Jet နဲ့ပေါင်းပြီးတော့ Leader ကို pressure ပေးတယ်။သူတို့ဘက်က damage ထွက်လာဖို့တဲ့ Bando ရဲ့ primary weapon ပြောင်းပြီးပြစ်မဲ့ damage နဲ့ဒီဘက်က Oh My Genie ရဲ့ဒါပြောမယ်ဆိုရင်ဒီသူ့ရဲ့ Shadow Strikeဒါတွေပဲရှိတော့မယ်ဗျဆိုတော့ log ကိုလည်းဒါတစ်ဖက်ကလာလူပုတ်တဲ့တော့ကျင်မှာပဲဘာလို့ဆိုတော့ deck core ps core က season နဲ့ hunter နဲ့ထွက်လာဆိုတော့ဒီ tartary log တွေစီမှာသူတို့ရဲ့ damage ကလုံးဝ fair ဖြစ်နေမှာအဓိကတော့ jungle area တော်တော်လေးလွတ်မမှုလေးရောရှိလာမယ်ပေါ့နော်အောက်မှာလည်း cloud နဲ့ချောင်း ai sport အနေနဲ့ပြန်ပြီးတော့တက်လာဖို့ကြိုးစားနေပြီပေါ့နော်အဓိကမေးကိုရှင်းပြီးတာနဲ့ mid pressure မှာ falcon esport tower advantage အရင်ရောယူလို့မရဘူး jungle resource ကြီးကလည်း death အနေနဲ့ buff တွေပဲပြန်ပြီးတော့ယူရမယ့်အခြေအနေလေးတော့ဖြစ်နေတယ်ဗျlock composition အရာတော့တစ်ဖက်က AI Esports တကယ်ကိုတားတယ်သူတို့နေလောက jungle resource ကို focus တားနေကြတဲ့ခါမျိုး cycling eagle ကို just အနေနဲ့စပြီးတော့ပေးရတယ်အရင်ရောမလွယ်ဘူး black can လာမလားပါလာပြီ nobody တော့ damage shutter pump မှာ2 map promo got damage furious time ramic နောက်က black ကိုတွားပြီးထိန်းခဲ့တဲ့ damage တွေအောက်မှာတော့မရတော့ဘူးဗျာ hero ကတော့ black အနေနဲ့ပြန်ချသွားခဲ့တဲ့ character တစ်ခုမှာတော့ bando အနေနဲ့ mid ကိုဖျက်ပြီးတော့ရှင်းလာပြီဗျာအဓိကတော့လောက lock ကိုနည်းနည်းလေးပို့ပြီးတော့ focus ထားတာများခဲ့တဲ့ AI Esports အနေနဲ့သူရဲ့ရိုမာချသွားခဲ့တဲ့ချိန်တွေကရမ်မစ်တော့ furious type dragon team damage နဲ့ shutter တစ်အပန်းမှာရောဂျင်းတချချသွားခဲ့တဲ့ character တွေက cloud damage တွေများတော့များလဲ guide winner ဒီပဲ death ပြန် fall လာနိုင်ခဲ့တယ်ပဲ hurricane နှစ်ကောင်လုံးတော့ဒီ lock ပတ်တယ်မတိုင်ခင်မှာ fail e-sport နောက်ကပစ်ချက်ပစ်ချက်ပစ်ချက်တွေများနေခဲ့ဆိုပေမဲ့နောက်ကနေပဲ death ရှိတယ်ပြန်တင်သွားရင်လည်းထပ်ပြီးလွတ်မြောက်သွားခဲ့ပြန်ပြီဗျ jack နေနဲ့သူ့ရဲ့ team mate တွေအကုန်လုံးကို save တာဒါနဲ့ဆို၄ခါလောက်တော့ရှိပြီဗျသူ့ရဲ့ guide winner ကတကယ်ကို effective ဖြစ်နေခဲ့တယ်ဆိုတော့ lock ကိုလည်းစတင်ပြီးတော့ leader ps black ban တို့အကုန်လုံးပေါင်းပြီးလုံးနေသေးတယ်ဆိုမဲ့ရမ်မီအရှိကိုတော့တက်ဖို့တော့စူးစမ်းနေရပြဒါပေမဲ့ dash အနေနဲ့ဒီ lord စီလာဖို့အတွက်ကလွယ်ပါမလားသူ့မှာလေ retribution က cool down လေနေရဆိုတော့မရတော့တော့ဘူးဒီ first lord ကိုတော့တင်ကြရဲ AI e-sport ပဲတိတ်ပိုက်သွားခဲ့ပြီဗျအဓိက black မှာလဲ the royal dragon ရှိနေခဲ့ရဆိုတဲ့အခြေအနေဖြစ်တဲ့အတွက်ပေါ့နော်ဒါ lance lord အရင် dash လို့တော့မရတော့ဘူးတစ်ချိန်တည်းမှာလဲ benny beauty စပြီးတော့ပြီးလာပြီဆိုတော့ physical damage ကတော့ဒါဖက friend line အဲ့လိုမျိုးဒီ fredrin တို့ချောင်းတို့အနေနဲ့နည်းနည်းခံစားဖို့တော့ရှိနေပြီဗျ dash ကလည်းဒုတိယမြောက်ဒီကျွန်တော်တို့ attacking item ဖြစ်လိမ့်မယ်ပေါ့နော် ls battle ရအောင်စပြီးတော့ဆက်ပြီးတော့ပြီးသွားပြီအဲ့တော့ကြလေကင်းနေတာတစ်ခုမှာတော့ falcon esport အနေနဲ့သူတို့ bounce back လုပ်နိုင်ခဲ့တဲ့ button မျိုးလေးရှိတယ် jungle area မှာပြန်ပြီးတော့လွှမ်းမိုးထားနိုင်ခဲ့တဲ့အနေအထားမျိုးလေးရှိတယ်ပေါ့နော်သို့တော်လည်းပဲ ai esport အနေနဲ့ဒီ objective fight ဒီ lot တစ်ခုမှာတကယ်ကိုကောင်းကောင်းကြီးပဲ setup ချခဲ့တယ်လို့ hero ကြီးပြီးရတယ်ဆိုပေမဲ့သူတို့ရဲ့ဒီ hero power ကိုကောင်းကောင်းအသုံးချပြီးတော့ဒီ lot ကိုရအောင်တော့ဟဲ့ဗျာဒါ ဒီ first law နဲ့အတူပဲတခါတည်းတက်သွားနိုင်မလားဗောနော်နောက်တစ် second tower ရောထပ်ပြီးတော့ရဖို့လို့များပါတယ်များပါတယ်ဆိုတော့တက်လာမှာလဲဒါပြောရမယ်ဆိုရင်ဒီ super minion နေဆိုတော့ဒီ tower ကြီးချိုးဖို့တွက်ကတော့ရန်ခက်ခဲနေတဲ့နေရာမှာတော့မပါဘူးဆိုတော့ကျွန်တော်တို့ battle invite ပိုင်းနေမှာပြောရမယ်ဆိုရင်ဒီ alita damage ထွက်လာတယ်ဒါပေမဲ့ဒီ alita ကိုလိုက်ပြီးတော့ခုနကပြောသလိုကြည်နေတဲ့ဒါ bando လည်းရှိတယ်ပြီးွားရင်နောက်ကဝင်လာမယ် star shutter ပြီးွားရင်နောက်ထပ်သူ့ vision ပေါ်ပေးမဲ့အချိန်မှာထပ်ပြီးတော့ဝင်လာမယ်ကျွန်တော်ဒီဟို meditar ရဲ့ cycling eagle တွေရှိဆိုတော့ lance lock ကခုနကကျွန်တော်တွေးလိုက်တာတန်းတော့ပြီးွားပြီတန်းတော့ပြီးွားပြီဆိုတော့ true damage လေးပါလေသူ့မှာတော့ warh2 ဒီ ls battle ruse ရာနဲ့ရတဲ့ခြေနေမျိုးလေးရောဖြစ်လာတယ်ဗောနအဓိကကတော့alitaaa ရဲ့ damage ကလည်းနောက်ပိုင်း ai အတွက်တကယ်ကိုအရေးကြီးမတဲ့ခြေနေတကယ်ကိုအရေးကြီးတဲ့ခြေနေမျိုးရောဖြစ်လာတယ်ဟုတ်တယ်ဘာလို့သူ main damage ဒီလာအနေနဲ့ cloud တကောင်နဲ့ကင်လာခဲ့တဲ့ character မျိုးတွေမှာတစ်ဖက်ကအဲ့လိုမျိုး barrier ရောပါလာတယ် echo နဲ့နောက်ကနေပြီးတော့ဒါ brody လေပြလို့ရတဲ့ခြေနေမျိုးလေးရှိတယ်ဗောနော် ramic ရဲ့ dragon ကလည်းကလောက်ကိုပြောမှသာပြီးတော့ soul grid ဆူတာမျိုးကြီးတက်ပြီးတော့အဆုံးသတ်ပြီး guiding wind နဲ့ပြတ်ထွက်လာတယ်ဆိုရဲ moment လေးကျွန်တော်တို့စပြီးတော့တွေ့နေရပြီနှစ်သင်းလုံးအတွက်ဒီ battle ခြေနေမျိုးကြီးနောက်ပိုင်းလေကင်းနေထားရဒီ battle setup တွေကတော်တော်လေးတော့အရေးပါလာတယ်ဗျတင်းတင်းက hurricane တကောင်ကောင်စပြီးတော့ပေးရပြီဆိုတာနဲ့နောက်တစ်သင်းကဒါကိုကောင်းကောင်းကြီးလပ်ပြီးတော့ခွင့်ရယူနိုင်တဲ့အသင်းတွေဖြစ်တဲ့အတွက်ဘလို့မှအမားခံလို့မရတဲ့အချင်းကြီးချိန်ကပွဲချင်းတစ်ခုတော့ရောက်လာခဲ့ပါပြီ။ဟုတ်တယ်ဗျ။အလီတာနီနဲ့တော်တော်လေးတည်ထားမှရမယ်။သူ့မှာ mirror image တွေရှိရဆိုမယ်လေ။ခုနက top lane မှာတွေးလိုက်လာတော့မသိဘူး။ဟုတ်တယ်။ solar ဆူတာပါသွားတယ်။ solar ဆူတာသူကတစ်ခါတန်းပါသွားရဲ့ဗျ။ guiding wind တော့မဟုတ်ဘူး။ cycling eagle လည်းမဟုတ်ဘူး။ဒီဟာကြီး plane ပါသွားရဲ့အတွက်ကြောင့်ဒီလိုမျိုးပတင်းမှာသာ right time ဖြစ်သွားမယ်ဆိုရင် bino နေနဲ့တစ်ဖက်ကအလီတာကိုသွားပြီး pressure ပေးလို့ကောင်းတယ်။အဲ့ဒါလေးတော့ကျွန်တော်တို့ပြန်ပြီးတော့ကြည့်ရမယ်ပေါ့နော်။တစ်ဖက်မှာလည်းသူ damage တိတ်ကန်လုပ်ဖို့အဲ့လို shutter ဖမ်းတာမျိုးလေးဘာလေးကောင်းတယ်။နောက်မှာလည်းချောင်းလိုက်ပြီးတော့ဖမ်းတာမျိုးလေးရှိရဆိုပေမဲ့ဒီ Falcon ရဲ့ front line ကိုပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်း purify နဲ့မသေးတာပေါ့နော် cycling eagle တွေများတယ်ခုနကတော့ပြောသလို guide wing နဲ့ပြန် save လို့ရတယ်လို့တကယ်တကယ် hero key တေချာပေါ့ရဖို့များပြီဆိုလို့ရှိရင်ဒီ guide wing နဲ့အတူပဲ follow up လုပ်လို့ရတဲ့အနေအထားတစ်ခုဖြစ်ပါတယ်
်ဒီ first zone နဲ့အတူပဲ AN Esports second tower အကုန်လုံးရရှိသွားခဲ့တဲ့အခြေအနေတစ်ခုမှာအောက်မှာတော့ second tower တိုင်းကျန်သေးတယ်ဒီဘက်ကလည်း Falcon Esports အနေနဲ့ကလည်းဒီ first zone ပဲဖြစ်သေးရတဲ့ boss battle လုပ်ဖို့တော့ကျူးတော့ကြိုးစားနေရပါတော့ AN ဘက်ကလည်းအရင်ကြီး logic တာမျိုးမရှိဘဲနဲ့ဒီ first zone မှာသူတို့ရာသင်းရထိုက်တဲ့ tower လေးတွေပဲပြန်ယူပြီးတော့ battle ဘတ်သွားတယ်ဗျာmark ရဲ့ astral material တွေပါရင်လည်း creation လို့ကောင်းတယ်လို့ bandy သူ impact တစ်ချက်သုံးပြီးတော့ throw back memory ကျဲလိုက်မယ်ဆိုရင်လည်းဒီ create isolation လို့ကောင်းတယ်ပြီးတော့ဒါ7 minute မပြည့်ခင်မှာပေါ်လာတဲ့ဒီ first lock ဖြစ်တဲ့အတွက်ကြောင့်တော့ဒီ tower ရဲ့ mega tower ရဲ့ mega shield ရာလည်းရှိနေသေးတယ်ဆိုတော့သူတို့အနေနဲ့ first lockအော်ဒီ second tower ပေါ့ second tower ပေါ့နော် top lane နဲ့ mid lane မှာရွာသွားပြီဆိုတော့ဆိုတော့မဆို AI ရဲ့ပုံစံလေးကတော့ဒါပြောလို့တော့မရသေးဘူးဒါပေမဲ့ကျွန်တော်ဒီဘက်ကဘီနီကလည်းဒီချိန်ထိ power supply ဖြစ်နေတော့ shutter dash ပြင်ထွက်လိုက် nobody ရဲ့ air code တက်ပြီးတော့ပေးရတယ်ဗျတစ်ခါမှ lance lock fan execution အထုမှာ black နောက်ပြန် forest cycling eagle ကို just သုံးတယ်တစ်ခါမှ winston ကိုတော့ alitaaa နောက်ကို live ပြီးတော့ကြိုးစားတယ်ဗျာ alitaaa ပပနဲ့ပဲသူ better image မှာ shutter ဖားလာရတော့ dash damage ပေါ့ fire the one prime wolf ဒီအပြောင်းပါတော့နောက်ကနေ falcon esport ပြန်ပြီးတော့ 4-4 ရမယ်ဗျာ second tower တန်းကိုလည်း ai esport တော့ shot လိုချင်နေတယ်ဗျာdive fly game ကိုကြိုးစားခဲ့ဆိုပေမဲ့အရင်ကတော့မလွယ်သေးဘူးဗျာအဓိက Falcon Esports ဘက်ကလည်းနောက်ကနေ best damage အနေနဲ့လို့ barrier တို့ brody တို့ရှိနေတယ် brody နေနေရလဲသူ have to see ဒီ number lift raw နောက်ထပ်ဒီမှာကျွန်တော် bod လက်ပြီးသွားပြီဆိုတော့ damage ကတော့များလာတယ်ပေါ့နော် alitaaa ရဲ့ cloud နဲ့အရင်မကွာဘူးဆိုပေမဲ့ alitaaa ကတော့သူဝယ်ရတဲ့ item ဈေးအရာပေါ့နော်ဒီ item လေးကြောက်တော့ပြီးသွားတယ် malefic raw လဲ less item အနေနဲ့သွားနေခဲ့တဲ့အခြေအနေမျိုးလေးတော့တွေ့ရပါလိမ့်မယ် defensive ဘက်မှာတော့သူအတနာရှိဘက်ရောမသွားတော့ဘူးဗျာတိလာပုံမှန်ဆိုရင်တော့ဒီလိုမျိုးမကြစ်ဒမ်းမေးတာသူ့စီဝင်လာမယ်ဆိုရင်ဒါ mock ရဲ့ star shutter ပြီးတော့နောက်ထပ် jack ရဲ့ cycling eagle ဒါသူ့စီ die ရိုက်ဝင်လာမယ်ဆိုရင်တော့မကြစ်ဒမ်းမေးကိုသူခံစားရမယ်ဒါပေမဲ့သူအဲ့လောက်လုံးဝမကြောက်ဘူးသူကြောက်တာအဓိကဝင်လာမယ် ryan mid ဒါ ryan mid ရဲ့ blood dog compound ကြောက်လိုက်တော့ကြောက်သူလုံးဝကိုပြန်ပြီးတော့ဒါ win on nature တွေဘာကြီးလဲတုံးလာတယ်လို့နောက်ထပ် malefic raw တွေဘာကြီးထပ်ပြီးတော့ထည့်မယ်ဆိုတော့ blood အနေနဲ့ကလည်း g1 တော့3တင်လေးတင်ထားသေးတယ်ဆိုမှလည်းရိုင်းတော့မလုပ်ဘူးဗျာဘာလို့ဆိုတော့နောက်မှာ save ဖို့အတွက် jet ကြီးရှိနေတဲ့အတွက်ကြောင့်အရင်ကြီးသူတို့နေမြအမားတော့မလုပ်သေးဘူးဗျာ AI Esports အမားတော့ AI Esports မဟုတ် Falcon Esports လည်းလုံးလို့မရတဲ့အခြေအနေဖြစ်ပါတယ်နော်ဒီ duration မှာတော့ Hiroki တကောင်တကောင်ချမယ်ဆိုရင်တော့ဒါတကယ်ကိုတိတာတဲ့လေကင်းအဝယ်ပိုင်းခြားလေးရောက်လာပြီ Hiroki တကောင်ချလိုက်ပြီဆိုတာနဲ့တင်းကူ position မှာအများကြီးကျွန်တော်တို့နင့်နာမှုတွေရှိလာနေတယ်ဗျ Battle setup အရာရော objective fight တွေအတွက်ဒါကျွန်တော်တို့အကွက်ချတဲ့အနေထားမျိုးလေးချုံဦးရအနေထားမျိုးလေးကလုံးဝကွာမှုလေးရှိရဲ့ just team damage taken furious dive tap ပြီးတော့ the premier wave ကို ban လို့အပြောင်းမှာ cycle eagle just တော်တော်လေးဝေးသွားခဲ့တဲ့ခိုက်တဲ့မှာတော့ just ဆပြီးတော့ကျသွားခဲ့ရပြအဲ့မှာ nobody ရဲ့ echo record အလုပ်တော့မှာ over ကြီးတော့ cloud ကပလိုင်း damage ပါ alitaaa ဒီ chat ဒီအောက်မှာ triple kd ပါ alitaaa တောက်လျှောက်ရရပြ remic death နှကောင်နဲ့ပဲကျရှိနေခဲ့တဲ့ခိုက်တဲ့တစ်ခုမှာတော့ falcon esport defend မှုဆိုတာအရင်ကြီးတော့မလွယ်လောက်ဘူးနောက်မှလည်း minion wave တွေတူပဲ ai esport တောက်လျှောက်တက်လာခဲ့တဲ့ခိုက်တဲ့တစ်ခုမှာဒီ game ဒီမှာတူပါတခါလေးအဲ့တော့မလား minion wave တွေ one wave para furious တဲ့ ramage touch ပြီးတော့ပြန်တော့ damage တွေ almost stand တက်ပြီးပေးလာခဲ့ last က death ရအောင်ပတ်သွားနိုင်ခဲ့တဲ့နောက်က damage တွေမှာ lower cloud တောက်လျှောက် live ပြနေနေတယ် ramage တွေကောင်ထဲချမှာတော့ mega kd ကိုပါ ai esport တောက်လျှောက်ရရှိနေတယ်ပဲ second low ပါထပ်မှန်ပြီးတော့တိမ့်ပိုက်သွားနိုင်ခဲ့ပါပြီဒီ second low ပတဲ့တစ်ခုမှာ falcon အနေနဲ့သူတို့ base sample ကတော်တော်လေးများပါပါခဲ့ရဲ့ဗျာအဓိကဂျက်ဝင်သွားတဲ့အချိန်မှာ leader pit damage ကသူ့ရဲ့ armor ကိုဖောက်ပြီးတော့ပစ်တာဆိုတော့လုံးဝမခံစားနိုင်ခဲ့ဘူးနောက်မှလည်း death ကရှေ့တိုးလို့မရအောင် ban တို့ထိမ့်မိတာအလေးမှာဒါပြောမယ်ဆိုရင်တရုံချိုးကန်ဒီပုံစံတော့ဖြစ်သွားခဲ့ဒါပေမဲ့အကောင်းဆုံးဆိုမဲ့ရအောင်တော့ကာထားသေးတဲ့နောက်မှာ AI Esports စက်တက်လာမယ် second law နဲ့အတူသူတို့ဘလိုများထပ်ပြီးတော့လုံးပြအောင်မလဲ Alitaaa ရဲ့ damage ကလုံးဝ full damage ကိုဖြစ်နေတာ right make เนาะလုံးဝ sacrifice လုပ်ပြီးတော့ကောက်ပေးရခဲ့ဆိုရဲခိုက်တဲ့တခုပါတော့ AI Esports အနေနဲ့အရင်ကတော့အဲလိုမရသေးဘူးဒါပေမဲ့ဒီ law နဲ့အတူပဲ first mega ပေးထားခဲ့ရဲ့ million နေပဲ AI Esports ထပ်ပြီးတော့တက်လာလို့ရှိနေခဲ့ပြီ now a gap ဒီ 4k goal lead နဲ့ Alitaaa နေနဲ့လည်း win တော့ကဆိုတော့သူ့အနေနဲ့ tower only ပဲfocus ထားဖို့များမထင်နဲ့ movement speed အရာကြောင့်လည်းဖြေကောင်းဖြစ်နိုင်တယ်ပေါ့နော် Falcon Esports အနေနဲ့သူတို့ဟာ M5 qualifier မြန်မာမှာအနိုင်ရရှိထားခဲ့ဆိုပေမဲ့ရှုံးကြည့်ပြန်ဆက်ခံရမလားဆိုတော့ထပ်ပြီးတော့ကြည့်ရအောင်ပဲဗျလက်ရှိမှာလည်း AI Esports လုံးနဲ့တူပဲထပ်ပြီးတက်လာခဲ့တဲ့ခိုက်တဲ့တစ်ခုမှာ5 man ထပ်ပြီးတော့တက်လာတယ် Furious Time မှာ Nobody ရဲ့ Echo Alitaaa ပြစ်ချက်တွေ Cycling Eagle just ဝင်သွားတယ် 5 man stand တော့က Black Dragon for Ramic ပြန်ကြောင်းလာခဲ့တော့မှလည်း Bando ချက်ရှိနေခဲ့တဲ့ခိုက်တဲ့တစ်ခုမှာနောက်ကတော့ဟိုဘက်က Death Slide ပြီးတော့ Death နေဆိုပေမဲ့အုံမှတ်ချင်းနေပြန်ပြီးတော့ Fall လာသေးရဲ့ဗျဒီ Second Law မှာနောက်ထပ် Mega All In ကိုတော့ AI Esports ရရှိသွားခဲ့ဆိုပေမဲ့အရင် Logic ထားတာမျိုးတော့မတွေ့ရသေးပါဘူး Falcon အနေနဲ့အကောင်းဆုံးဆုံးပဲ High Ground Defense ကိုစစ်သားဆိုပေမဲ့ပြောနေတယ်ပါပါရှတ်တာဒါမဲ့ death အကောင်းမှုဆိုပဲပြင်းချင်းသားဆိုတော့ the way တော့ကောင်ပြပလာပြန်ပြီ alitaaa ပစ်ချက်တွေကြားထဲမှာ death အနေနဲ့တော့လုံးဝတေးဆုံးသွားသူသူတို့ဘက်ကနေပြီးတော့ black လည်းပြန်ပြီးတော့ base set လိုက်ရပြ 4v4 situation တစ်ခုမှာ ryan bay ပြန်တော့ battle battle လာခဲ့သေးတယ်လဲမှာလည်း creed ရမရှိတော့ဒါမဲ့အောက်မှာ super minion 3 ကောင်တော့ရှိနေသေးတယ်ဆိုမဲ့ AI esport ထပ်ပြီးတော့သူတို့နေလေလောဘတော့မကြီးတော့ဘူး
လောဘတော့အရင်မကြည့်ဘူးပြ။အရင်အနေနဲ့ဒီ game ပြုတသက်ကြီးရလေးပြသူတို့တခါရဲပဲ tune နဲ့ super knock လောက်ဖို့အတွက်ကြိုးရစူးစမ်းနေတယ်။ Falcon Esports ဘက်ကလည်းအကောင်းဆုံး defend ထားရနေပြ။ Hey not defend တကယ်ကိုအရေးပါတဲ့ Nobaria နောက်က Brody ရဲ့ physical magical damage တွေအတူပဲတက်ပြီးတော့ကာကွယ်ထားစေပြီပြ။လက်ရှိမှာ network gap ဒီ 5.2k goal leader တကူတော့အရင် Esports ရရှိထားခဲ့တဲ့အခြေအနေမှာတော့သူတို့ဒီလေ average အရတော့ဒါ hero တကောင် 1k လောက်ထိတော့ကွာတယ်။အဲ့တော့ကျောင်းတော့ itemization အရကွာမှုတွေရရှိမှာပဲ။သူတို့အခြေအနေမှာရှိရ Falcon နေတဲ့ damage take down ကိုသွားပြီးတော့ကြည့်မယ်ဆိုရင်တော့ဒါ Ramic ရဲ့ Dragon မှာတော့ Dominant Ice နဲ့ Athena ရှိတော့ပြီးသွားပြီ။နောက်မှလည်းမသီးသားဒီ Blade Armor Flash of the Oasis နောက်ကနေ Athena ရှိပြီးသွားခဲ့ပြီဆိုတော့ damage take down အရသူတို့လည်းမဆိုးဘူးဆိုပေမဲ့ Alitaaa လုံးဝ power smash ဖြစ်နေတယ်itemization ရဒီ attack at 6 ချောင်းဆိုရယ် damage နဲ့ stat တွေကိုတော့ခံစားဖို့နည်းနည်းလေးတော့ခက်နေတယ်။သူ့မှာ stat လည်းရှိတယ်ဗျာ။ပြီးွားရင်နောက်ထပ် separate လည်းယူလာတဲ့အတွက်ကြောင့် movement speed ကဖနက်ကရမဲ့ movement speed တက်ပို့ပြီးတော့သူကဟို login နဲ့ပုံစံပေါ့နော်။အဓိကက window ကမှလည်း movement speed ပါတယ်။သူ stat 3 line နဲ့ movement speed ရမယ်။အဲ့အတွက်ကြောင့်သူတော့ဖလက်မလို့လိုတဲ့အတွက်ကြောင့် damage item only 6 ကွက်လောက်ထည့်လာ။ဒါမှမဟုတ်တစ်ပတ်က brody က၄ခွက်ပဲရှိသေးတယ်နောက်ဆုံးတစ်ခွက်လူသေးတယ်ကျွန်တော်စဉ်းစားစီမယ်နောက်မှလည်းဒီမိုဟန်တာတော့သူလူတော့လူသွားပြီဗောနတစ်ပတ်က Fred Rain တို့ Edith တို့ချောင်းတို့လို hero တွေကိုပြစ်ဖို့အတွက်ဒီမိုဟန်တာဆွဲကိုတော့မဖြစ်မနေပဲ Brody ဒါဘင်းနေပြောနေနေပြီးတော့ပြီးသွားပြီလက်ရှိမှာလည်း game number 2ရဲ့ပိုးချင်း18မိနစ်အရောက်မှာတော့တက်လော့ကထပ်ပြီးတော့ပေါ်လာခဲ့ပြန်ပြီဗျဒီ Lord Jin ကိုလည်းအရင် eSport စတင်ပြီးတော့ကင်းနေခဲ့ရဆိုတဲ့အခိုက်အတန့်မှာတော့ Falcon eSport အနေနဲ့အရင်ကြီးလာလူဖို့ဆိုတယ်လူတော့လွယ်တော့မလွယ်သေးဘူး Oh my Jin နဲ့ Holy Crest ပြီးသွားခဲ့တယ်လို့ damage တွေတကယ်ကိုများပြားနေခဲ့ရင်တော့မှတခါတော့ Black Blind တော့ဝင်လာပြီး Lobaria Echo တောက်လျှောက်ပေးထားရင်းနဲ့ပဲ Falcon eSport Vision လေးရောစပြီးတော့မြင်သွားခဲ့တယ်ဗျ Vision ကတော့တောက်လျှောက်ဖော်လို့ရတာ Falcon ဘက်က Alitaaa ချက်ကတော့အားတာတယ်ဒါပေမဲ့သူတို့ဘက်ကရှေ့တက်လို့မရအောင်ထောက်ပေးထားတာ Black နဲ့ Ban လို့ဖြစ်နေပြီနှစ်ကောင်လုံးကလည်းဒီစီပဲအားကောင်းတဲ့ကောင်တွေဖြစ်တဲ့အတွက်ကြောင့် Dash အနေနဲ့အရှိတီဝင်လို့မလွယ်ဘူးသူ့မှာကလည်းဒါပြောမယ်ဆိုရင်ဒီ Dash ဒီ Dash ဒီပေါ့နော် SK လုံးလို့ရစပယ်များတယ်ဆိုပေမဲ့ဒီစပယ်တွေကသူ့အတွက်သာအာကန်ဆယ်ဖြစ်နိုင်တဲ့စပယ်လို့လည်းပြောလို့ရတယ်သူရိုင်းဝင်တာများွားတယ်လွန်သွားတဲ့ချိန်ကျရင်ဒီဘက်ကဘန်တို့ဖမ်းလိုက်တဲ့တစ်ချက်နဲ့နောက်ထပ်ဝင်လာတဲ့ Black ရဲ့ကန်ချက်တွေကြားထဲမှာသူပြတ်သွားနိုင်တယ်ဗျ Okay AR eSport game number 2တခါတဲ့အဆုံးသတ်ဖို့အတွက်တက်လို့နဲ့တူပဲထပ်ပြီးတော့တက်လာတယ်နောက်မှလည်း Falcon defend ထားဖို့ကြိုးစားတယ်ဒါမှ Blind နဲ့မှ consider တူ Black Flake ကတွဲလို့ပြမလား Black Dragon for Ramit ပြမ Alitaaa Alitaaa Wow forgot Blind damage over no Christian ဘယ်တော့ဦးတောက်ရှော့